Hi guys အားလုံးပဲမင်္ဂလာပါခွန်ကြီးပါခွန်ကြီးပေါ့နော်ဒီနေ့တင်ထားတဲ့ဗီဒီယိုတစ်ပုဒ်မှာဗီဒီယိုနောက်ဆက်တင်မလို့ဆိုပြီးတော့လုပ်ထားတာခုလာတင်တာပါဒီဗီဒီယိုမှာပြကြတာလည်းမြောင်းပါ sorry ပါဒီနေ့မှာမစောတက်တာဒီလည်းမြောင်းပါလို့ပေါ့နော်ထိုးတာပါဆိုတော့လေပြီးတော့ဒီဗီဒီယိုကအရင်တော့ပါတယ် sorry ပါတကယ်တော့ဒီဗီဒီယိုကအရင်ရှိပါတယ်10မိနစ်ကျော်လောက်တော့ရှိပါတယ်အဲ့ဒါကိုပဲခုနီက speed ထည့်ထားတာပေါ့နော်အဲ့တော့ကြာတော့3မိနစ်ကျော်နဲ့ရောက်ပါပါတယ်အဲ့တော့အရင်တော့ဝင်ရင်လည်း sorry ပါကြည့်လို့မရရင်လည်း sorry ပါကြည့်လို့မရရင်တော့ပြင်ပြပေးပါမယ်ပြောလို့ရပါတယ်ကြည့်လို့မရရင်တော့ robot ကတော့ပေါ့နော်အားလုံးပြောနေကြတဲ့အတိုင်း9လပိုင်းပေါ့နော်9လပိုင်းမှရမယ်လို့အားလုံးကြိုပြောထားပေးပါတယ်9လပိုင်းကကြတော့ဘာလို့လဲဆိုတော့ခုကကြတော့ robot ရအောင်လုပ်နေတော့ဖြစ်တဲ့အတွက်robot ကတော့မရသေးပါဘူး robot ရအောင်လုပ်နေတော့အတွက် robot ကမရသေးပါဘူးဘယ်လို block fruit မှာဟုတ်ပါဘူး sorry block wall မှာလုပ်ရနေရမှာပဲဖြစ်ပါတယ်အဲ့တော့အရင် block wall မှာဒီဆုံး block wall မှာ robot ကို900ကျော် spin နဲ့ရပြီးမှပြီးတော့နံပါတ်ကိုခွန်ထည့်ပြီးမှကိုရဲ့ block s နဲ့ချိတ်လို့ရမှာပါအဲ့ဒါကြောင့်မလို့ခုနီက100ကျော်ပဲရှိပါသေးတယ်အဲ့တော့9လပိုင်းရလဲလို့ဒီကြားထဲမှာ900ကျော်အောင်လုပ်နေရသေးပါတယ်အဲ့တော့အတွက်လဲကြားထဲမှာကျန်တဲ့အချိန်လေးတွေကိုလည်းစောင့်ပေးကြဖို့ပြောချင်ပါတယ်ဒီဗီဒီယိုမှာလည်းပြကြတာများပါပါတယ်မစောတက်တာလည်းများပါပါတယ်ဘာလို့9လပိုင်းမှာရွေးရတယ်လဲဆိုတော့ခုလိုပေါ့နော်အဲ့လိုကြောက်တော့ပါနာမည်ကတော့ခိုနီပါခိုနီလို့ခေါ်ပါတယ်မီကိုကိုနီကလည်းခဏဆွဲဝါနေပါပေါ့နော်အဲ့ဒါကိုလည်းတိခါပေးပါစက်တယ်မှာလေခိုနီလို့ sorry မီကိုလို့ပဲပြောချင်နေတော့အဲ့လိုပေါ့နော်ဒီထဲမှာပြကြတာရမ်းများပါပါတယ်အဲ့ဒါကိုလည်း sorry ပါလို့ပြောချင်ပါတယ်ဒီခါကွာအရင်ခတ်ပါတယ်ဒီထိုးတာပါပေါ့နော်ရမ်းခတ်တော့ကြတော့ဒီလေအဲ့လိုမစော့တဲ့ဘူးကပြန်ထွက်ဖို့ဆိုရင်လည်းအတစ်ကအကြာကြီးလောက်ရမှာဆိုတော့လေအဲ့တော့ဒီဟာကိုလည်းခတ်ပြီးမှလည်းရအောင်ပဲစော့လိုက်ရပါတယ်ဘာလို့ဒီတာကိုရေးချက်လိုက်တာလဲဆိုတော့ထိုးနဲ့ဗီဒီယိုတင်ချင်တာကွာအဲ့တော့ဒီဟာကိုရွေးလိုက်တာမသိဘူးထိုးဖက်ရောရတယ်ဆိုတော့လေအဲ့တော့မသိလို့ဝင်မိပါရပါအဲ့လိုပေါ့နော်ပေးဖို့ကတော့နည်းနည်းလိုပါသေးတယ်မဟုတ်ပါဘူးတစ်လလောက်တော့လိုပါသေးတယ်အမှန်လည်းဒီစောင့်နေတဲ့အတွင်းမှာလည်းအပိတ်ချပို့ပြောချင်ပါတယ်စကားပြောတာနည်းနည်းမြန်သွားရင် sorry ပါကတိနေတော့ပါပဲ bye bye听到多遍，小情歌都美得多难填，咖啡是加菲的甜甜圈，咖啡和快乐换了你选。蓝色的天，对青色多印颗心照片，药瓶和我们在最亮眼，夜晚的银河为你装点。我偏偏为你，我就想要写一首歌，赶走寒风雪，想要练的浪潮，用笔雕刻，誓言难冻结，心房里住着你我的附加世界，永远不空缺。当爱你，我表达的更直接。你曾经对我说，认真带一点幽默，计划不小心走火，失落一瞬间浓墨，收起了漫不周，你可爱的酒窝，我的收获，有点微甜，爱它随便别丢落。让我说对不起，姑娘只是不理，身边都是目击者，把你爱做成武器。也让我生活不再邋里邋遢，不想让你生气，只想当人类专家。在我生气时总是可怜巴巴，但是拜托你离我后心别这么傻。You know， 脚下的时候你总是誓不罢休，不洗手汗也会归鸟的，那就不你个人最爱的那首。每当你愁眉苦脸，喜剧之王会出现，我甜言永远无上限，靠在我身